အားလုံးဝမ်းမြောက်လာပါဗျာကျွန်တော်ကတော့နိုဘယ်လော်ဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်ကျွန်တော်ကိုပပ်ဂျီမိုဘိုင်းလေးလာမဲ့ကလပ်စစ်ဂရိတ်မဲပုံကဘလို့အိုက်တမ်တွေတွေ့မြင်ရမလဲဘလို့ရီဝော့တွေရရှိမလဲပေါ့ဗျာဒါနဲ့ပတ်သက်ပြီးအသေးစိတ်ဖော်ပြပေးတော့မှာပဲဖြစ်ပါတယ်ဗျာဒါကြောင့်ကျွန်တော်ဗီဒီယိုလေးကိုစအောင်ကြည့်ဖို့တိုက်တွန်းလိုပါတယ်ဗျာခဲ့ဒါဆိုကျွန်
ါမယ်ဒီရက်ချိုင်တကယ်ကျွန်တော်အနေနဲ့ classic grade မဲပုံအစ်စ်ကိုကျော် game နဲ့မှတွေးမိဟမှာပဲဖြစ်ပါတယ်ဗျဘလို့ကျော် item တွေတွေးမိရမလဲပေါ့ဗျဒါနဲ့ပတ်သက်ပြီးမှကျွန်တော်တခြားလောက်ပြောကြည့်ကြည့်အောင်ဗျပထမအဆုံးကြည့်မယ်ဆိုရင်ဒီရက် outfit ကိုတွေးမိဟမှာပဲဖြစ်ပါတယ်ပန်းရောင်ပုံစံပေါ့ဗျတော်တော်လေးကိုကျွန်တော်မိုက်တာဖြစ်ပါတယ်သူရဲ့ head gear ပေါ့ဗျ zipping gear ပုံစံလည်းကျွန်တော်တော်တော်လေးကိုမိုက်တာပဲဖြစ်ပါတယ်ဗျမှကြည့်မယ်ဆိုရင်တော့အပြိုင်အောင်လည်းကျွန်တော်အနီရောင်ပုံစံကျွန်တော်ဆက်ထားတာကိုတွေးမိရမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော် headphone လည်းကျွန်တော်တက်ပြီးသားပဲဖြစ်ပါတယ်ဗျ outfit ကိုကြည့်ရမယ်ဆိုရင်လည်းပေါ့ဗျခင်းရောင်ပုံစံကျွန်တော်အဖြူရောင်ပုံစံကျွန်တော်ဆက်ထားတဲ့ပုံစံတွေးမိရမှာဖြစ်ပါတယ် outfit နဲ့ပတ်သက်ပြီးမှတကယ်ကျွန်တော်ဘယ်လိုမြင်လဲပေါ့ဗျကျွန်တော်ကတော့တော်တော်လေးကိုနှစ်သက်တာပဲဖြစ်ပါတယ်ဗျဒီ outfit ပေါ့ဗျသူရဲ့ကျော်ကလာအနေထားလည်းမိုက်တာဖြစ်ပါတယ်သူရဲ့အောက်က boot ကိုကြည့်ရမယ်ဆိုရင်လည်းတော်တော်လေးကိုကျွန်တော်မိုက်တာပဲဖြစ်ပါတယ်ဗျနောက်တစ်ခုကတကယ်ကျွန်တော်အနေနဲ့ပေါ့ဗျဒီရဲ့ SKS skin ကိုတွေးမိဟမ်းမှာပဲဖြစ်ပါတယ်ဗျဒီမှာကြည့်ရမယ်ဆိုရင် DJ Crave SKS skin ပဲဖြစ်ပါတယ်ဗျကြည့်ကြည့်ပါကျွန်တော်တော်တော်လေးကိုမိုက်တာပဲဖြစ်ပါတယ်ဗျ PUBG Mobile မှာဒီရဲ့ SKS skin မပေးတာဆိုရင်တော့ကျွန်တော်တော်လေးကိုကြာသွားရည်လို့ကျွန်တော်ဟာတော့ထင်ပါတယ်ဗျကြည့်ကြည့်ပါသူကလည်းသူပေါ့ဗျမစိုးလို့ပြောလို့ရပါတယ်ရွှေရောင်အဖြူရောင်အစိမ်းရောင်ကျွန်တော်ဆက်ထားတာပဲဖြစ်ပါတယ်ဗျနောက်တစ်ခုတကယ်ကျွန်တော်နေဒီရဲ့ outfit ကိုတွေးမိဟမ်းမှာဖြစ်ပါတယ်ဒီ outfit ကိုကြည့်ရမယ်ဆိုရင်လည်းမိုက်ပါတယ်ကြည့်ကြည့်ပါသူကလည်းသူပေါ့ဗျသူမှစိတ်ဝင်စားစရာကောင်းတာတော့သူရဲ့ head gear ပဲဖြစ်ပါတယ်ဗျသူရဲ့ zipping ပုံစံကျွန်တော်တော်တော်လေးကိုလာတာပဲဖြစ်ပါတယ်ဗျ zipping နှစ်ခွလုံးပုံစံတွေးမိဟမ်းမှာဖြစ်ပါတယ်အပေါ်မှာကျွန်တော်အစည်းရတက်ထားတာတွေးမိဟမ်းမှာဖြစ်ပါတယ် zipping ပုံစံကိုကြည့်ရမယ်ဆိုရင် zipping နှစ်ခွနောက်တော့ go wear ပုံစံပေါ်ရနှစ်ထပ်ကီလိုလိုပါလေကျွန်တော်တွေးမိရမှာပဲဖြစ်ပါတယ်ဗျနှစ်ထပ်ကီလာပါလားကျွန်တော်လည်းမပြောတတ်ပါဘူးဗျအတိုင်းပဲသူရဲ့ zipping ပုံစံအနေထားကျွန်တော်လာတယ်လို့ပြောလို့ရပါတယ်ဗျ outfit ကလည်းသူကလည်းသူတော့ကျွန်တော်မစိုးပါဘူးဗျနောက်တစ်ခုကတကယ်ကျွန်တော်အနေနဲ့ပေါ့ဗျဒီက DVS skin ကိုတွေးမိရမှာဖြစ်ပါတယ် pink sweetie ဆိုရင်မှာဒီက DVS skin ပေါ့ဗျကြည့်ကြည့်ပါသူကလည်းသူကျွန်တော်မစိုးပါဘူးဒီက outfit နဲ့ကြည့်မယ်ဆိုရင်တော်တော်လေးကိုလိုက်ထားပဲဖြစ်ပါတယ်ဗျနောက်တစ်ခုကတကယ်ကျွန်တော်နေရ job boy skin ကိုတွေးမိရမှာဖြစ်ပါတယ် job boy skin ဒီကပန်းရောင်တီးမျိုးတွေးမိရမှာဖြစ်ပါတယ် level 1 2 3ပေါ့ဗျ level 1လည်းလာပါတယ် level 2လည်းလာပါတယ် level 3ကတော့ကျွန်တော်အလားဆုံးပဲဖြစ်ပါတယ်ဗျကြည့်ကြည့်ပါဒီက outfit နဲ့ဒီက tennis skin နဲ့နောက်တစ်ခုကဒီက job boy နဲ့ပေါ့ဗျတော်တော်လေးကိုကျွန်တော်မိုက်တာပဲဖြစ်ပါတယ်ဗျဒီက head gear လည်းတော်တော်လေးကိုလာတာပဲဖြစ်ပါတယ်ဗျ okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျဒီက PUBG Mobile လာမယ် classic grade မှာ blue item တွေးမိရမှာလေဒါနဲ့ပတ်သက်ပြီးမှလည်းကျွန်တော်နားလေသဘောပေါက်သွားရေကျွန်တော်မျှော်လင့်ပါတယ်ဗျာဒီလိုမှတခြား item တွေကျော်ထပ်လာဖို့ရှိကောင်းရှိပါလိမ့်မယ်ဒါနဲ့ပတ်သက်ပြီးမှတော့တကယ်ကျွန်တော် classic grade ထွက်တဲ့အခါကျရင်ပေါ့ဗျာလက်တွေ့ကျော်ဖောက်လို့ရတာပဲဖြစ်ပါတယ်ဒီလိုမှတကယ်ကျွန်တော်စီမှာ classic grade ဘလောက်ရှိလဲပေါ့ဗျာ comment မှာဖော်ပြပေးသွားဖို့မမေ့ပါနဲ့လို့ကျွန်တော်ပြောလို့ပါတယ်ဗျာလက်ရှိကျွန်တော်စီမှာကြည့်ရမယ်ဆိုရင်တော့ classic grade scrub ကတော့ကျော်32ခုရှိတာဖြစ်ပါတယ်ဒီကောင်ကျွန်တော် combine လုပ်လိုက်မယ်ဆိုရင်ဒီကနေ့ကျွန်တော်3ခုရရှိမှာဖြစ်ပါတယ်စစပေါင်းဒီမှာကြည့်ရမယ်ဆိုရင်တော့56ခုရှိတာပဲဖြစ်ပါတယ်ဗျဒီလိုမှတကယ်ကျွန်တော်အနေနဲ့ဖောက်မလားမဖောက်ဘူးလားပေါ့ဗျာဒီ item တွေမနစ်သက်လားဒါမှမဟုတ်ကျော်လာမယ်ကျော် classic grade ကိုစောင့်မလားပေါ့ဗျာဒါနဲ့ပတ်သက်ပြီးမှလည်းကျေးဇူးပြုရဲ့ comment မှာဖော်ပြပေးတော့ဖို့မမေ့ပါနဲ့လို့ကျွန်တော်ပြောလို့ပါတယ်ဗျာဒါဆိုရင်ကျွန်တော်လက်ရှိဒီ video လေးကတော့ဒီလောက်ပါပဲဗျာတကယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုနစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာခုလို video ကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်ထူးမြင်ကျေးဇူးတင်ရှိပါတယ်ဗျာ